bone white sea ဘယ်လိုလဲမယ်ဆိုတဲ့အကြောင်းအရာကိုပြောပြပေးမှာဖြစ်ပါတယ်ဗီဒီယိုကိုအဆုံးထိကြည့်ပေးဖို့ညွှန်ကြားရက်ခံပါတယ်ဒီဘုံနဲ့ဆက်ဆက်တဲ့ဥစ္စာတွေထိအောင်မယ်နော်ဒီကောင်ထိအောင်မယ်ဒီကထိအောင်မယ်ပိုင်လမ်းလေးလည်းထိအောင်မယ်နော်ဒီဥစ္စာတွေလည်းထိအောင်ကြည့်ရမယ်ထိအောင်ပြီးမှဒီဘုံကိုထုတ်ရမယ်ဒီဘုံကိုအရင်ထုတ်ပြီးမှဒီထက်ဝါစီကိုလဲရမယ်နော်ဒီကောင်ကိုလက်ထုတ်ပြီးရင်ဒီဟာကိုအတွင်းကိုရိုက်ထုတ်ရမယ်အတွင်းကိုရိုက်လိုက်တဲ့အခါမှာစက်ကလေးအလုံးလေးရှိအဲစက်ကလေးအလုံးလေးကိုဝဲဦးလဲနဲ့ဒီတန်ချောင်းနဲ့ဒီကလော်ထုတ်ရမယ်နော်ကလော်ထုတ်ပြီးတော့ဒီဘုံကလော်ထုတ်ပြီးတော့ဒီဘုံကိုဒီဘက်ကိုထုတ်ရမယ်